嗯，约玩的搞可以呀，找到我看啊。马姐，马姐跟他们年龄偏大嘛？阿姨，阿姨，阿姑，阿姑表拉的没？阿姨，哥哥耶？嗯。ตะมิจิเปียวล่ะตะมิจิตะมุ้งซี่อ่ะมาเนาะก้าซี่อ่ะจ่ายเนี่ยตะมิจิตะมุ้งซี่อ่ะมาเนาะคุณน่ะไม่เห็นอยู่เพียงไหนหัวก็ตอนไหนดิเป็ดตอนไหนฮัลโหลฮัลโหลฮัลโหลดิเป็ดมันไม่ชาจิไปบ่าล่ะข้าวอ่ะอะตีนโตပြီးတော့เอ้ยတွေ့ล่ะညင်ๆไม่เห็นညင်ๆไม่เห็นทีนี้ขี้ตั้วจ๋ามาหมดลิ้นแลปาเจโลมิงลาบาရှင်งาบาရှင်ตะมี้2กองชื่อบาเด2กองต้วยทาโลเมียโลอะระกองอ่ะชื่อกามาตูอ่ะดีมาอะระขี้ตั้วจ๋ามาดีมาตะกองยีนวยขันษาเจ็ดเลยပြောไว้บ่าวขี้ไม่ต้องกินญาเยกระจังลงมีเป็ดเลยว่ะအဲ့တော့စောင်းဝမ်းပူတယ်အိတ်လို့မရအောင်အဲ့တော့ဘန်ကလေးဖွင့်လာတယ်ပြီးတော့မီးရပဲချိန်လာမှမသိကျွန်တော်လည်းအိတ်ပြောနေအဲ့မှာချွေးရည်နဲ့အဲကွန်းနဲ့ဖြစ်ပြီးအေးပတ်သွားအရန်ချမ်းတက်လာအဖျားကြီးအဖျားတက်ပြီးတော့မှပြီးရပြီးတော့မီးရပြန်ပြတ်သွားတော့အာအသေးရောအဲ့မှာမျက်နှာနွမ်းဖက်နေရမယ်မှကြည့်လိုက်ခီးသွားပါမယ်ဆိုတော့ပဲဒါတော့မှစေးတလုံးကြိုထိုးထားသေးတယ်တယိုးသီးဖြစ်နေလို့ဆိုပြီးတော့မထိုးတာမထိုးရင်တော့သေထားတော့ထားနိုင်မှာမဟုတ်ဒီနေ့လည်းပါကျလို့ဘဲဟုတ်သွားနေရလဲမှာပြောပြအောင်တို့ရောက်တော့မှတင်ပေးမယ်အဲ့ခါမှကြည့်အခါမှကြည့်။ဘာဖြစ်ပူလဲထားထားသိလား။ပူလဲရတယ်။ကောင်းမပူခန့်နိုင်တယ်ဘာမှမဖြစ်ဘူး။ကုမေ။ကုမေ။တော်တူမလိုက်ရတော့ဘူးထင်လို့အိမ်မနေတော့မျက်နှာငယ်လေးနဲ့လုံးဝကိုသိရမလား။အပ်ပြီးတော့မှ तू လိုက်လဲလိုက်ရအကုန်လုံးပြင်ဆင်နေကြလေမျက်နှာလည်းအဝတ်ထုတ်တွေထက်ဘာဘာလည်းဝတ်ထုတ်တွေထက်မောင်လေးကလည်းဝတ်ထုတ်တွေထက်အိမ်လုံးဝတ်ထုတ်တွေထက်နေအခါကျတော့အဲညီမလေးကလည်းဝတ်ထုတ်တွေထက်ဆိုတော့ခါနိုင်ဆိုလို့ရှင်ညာမျိုးတို့တယောက်ပဲသွားတာလေကျန်တဲ့သူတွေတလက်စီဆိုအကုန်လုံးဝတ်ထုတ်တွေထည့်နေတော့လေသူတို့စိတ်ထဲမှာဝေခွဲမရရင်ဖြစ်နေမှာအထုတ်တက်နေမှလည်းသိရသူတို့မလိုက်ရအောင်မှလည်းသိရခါကြတော့မလေးမလေးချင်းလင်းအောင်ပြောပြဦးတို့ဆက်စလုံးနပူဖြစ်နေတော့မှခနာမင်းတနန်းလုံးစီရအောင်အဲ့ဒါသူတလန်းလုံးစီးရမှာဖြစ်ပါတယ်အဲ့ဒါမမကူးမေရေဟိုချင်းအမလေးပေါ့ပုံမို့လေးခံတယ်သိလားအပေါ်လေထွက်တဲ့ဟာကိုလေးခံနေရသူတို့အဲ့ခင်းကြီးမသွားတာရင်ကြာပြီရင်တော့ကူးကူးငငယ်တော့သွားဘူးလေသွားခုကိုနှစ်ကျော်ပြီလေခင်းကြီးကဂျာတမ3က4ကတော့သွားဘူးပြီမယ်ခင်းမသွားတာရင်ကြာပြီလူကြီးတော့ခင်းမသွားတာကြာပြီဆိုတော့လေသူတို့လည်းခင်းမသွားတာကြာပြီပြီးတော့သူတို့ဂျာခေါ်ဖို့လည်းခတ်တော့လေအိမ်မလည်းမိသားစုဟိုဟာဖြစ်တဲ့အခါကျတော့ထိမ့်မဲ့သူရှိရင်တို့ကြခေါ်လို့မလွယ်ဘူးခေါ်လို့မလွယ်ဘူးအဲ့ဒါခုခေါ်ရတာနာသမီးချင်းတော့ဒီလိုမှမစားပြီးထွက်တော့မှလည်းလေပင်ကကျိုးဖြစ်ဝင်မယ်နော်ခင်းရုံရှိရဲကိုကျော်နဲ့အန်တီစုမြတ်မင်္ဂလာဟိုကိုကျော်ရဲပြောင်းအောင်ကြအန်တီစုမြတ်တယ်ရိုက်ခံရမှာနော်ကဲတို့ဒီခီးသားကြမှာကိုအဲ့ဒါကိုလှမ်းကြွားတာပြီးတော့သမီးတော်လေးကိုကြွားတာရှိမာကတစီရှိမာကအဖေရဲ့ရှိမာကအဖေရဲ့မောင်လေးရဲ့ညီမလေးရဲ့နောက်ထပ်သမီးလေးတစ်ကောင်ရဲ့သမီးရဲ့နှစ်ကောင်ရှိတာသမီးနှစ်ကောင်လုံးကားတစီထဲမှာဆိုအမလေးယူခါသွားမယ်ပြီးတော့ရှိမာရှိတဲ့သမီးအငယ်လေးကကားထဲမှာလုံးဝလုံးဝလုံးဝအငြိမ်မနေဘူးကုကုမငြိမ်ဘူးဆိုတာအစပေါင်းများစွာပို့ပြီးတော့မငြိမ်ဘူးမဦးကနောက်ကကလေးကပြောနေတယ်ပြောတာပေါ့တော့ကားစီးရမယ်ဆိုအရန်ပြောတာလေမမအီလေးပြင်းဦးလေးပြောင်းတာလားသဲပြောင်းတာမဟုတ်ပါဘူးမမရေသွားလှည့်တာပါမပြောင်းပါဘူးဘွေးချုပ်ပဲသွားမှလဲတဲ့ဟိုအောင်သွားမှအမေရိကသွားမှအဲ့ဒီကကိုတချက်လိုက်တယ်ကြည့်လိုက်ကိုရူးနေရအမေရိကသွားမှအဲ့လိုရှိနေမှောင်းလို့ရှိတအားပြောမှာတို့ရလေလေပင်ကနေလေတိုးပြီးမျက်နှာကိုလေတိုးပြီးနေရတာကိုကြိုက်တာအမအားနာမတိတ်လားမျက်နှာကိုလေဦးလို့တိုးပြီးနေရတာကိုကြိုက်ကြအဲ့လိုလေပါရှင်ဒါ
အမေတို့ခဏမနေပါဘူးရှင်သူတနေရာထဲမှာမနေနိုင်ပါဘူးရှင်တင့်မျိုးတဲလေးချစ်တော်လေးအတင့်ရင်အတင့်ရင်တင့်ရင်တင့်ရဲ့ကုနေပြီးကြီးရလာမှာပဲနော်တာအဲ့ဒီကောင်ဖွေပဲဟိုပဲချမ်းပဲတော်သမီးတော်ငင်းငင်းလေးထိုင်နေလိုက်တော့ငင်းငင်းလေးထိုင်နေလိုက်တော့ကြာကြီးစီရမှာတင့်ရင်မင်းသမီးတွေထဲမှာချစ်ရဆုံးလေးတဲ့ချင်ရဆုံးဆိုလို့ချစ်တယ်ဒါမှကြောက်တယ်နော်ကျေမကြောက်တယ်နော်တို့လည်းချစ်တယ်နော်မလီတို့ကြိုက်လေးတွေမှတ်ထားပြီးပြီအကုန်လုံးအမြင်နဲ့ဘီယူဒီဇိုင်းတတိတရားလေးရှိပြီလို့ချစ်တယ်နော်ပြင်လာတော့ပြီးရင်နော် US ကလည်းကိုကြောက်ကားထဲမှာသွားလို့မရတာလေမဆုမြချောလာဟဲ့ကျမရင်လည်းချောတာပါကိုကနည်းနည်းပူချောလာကားသွားနေတဲ့အချိန်ဆိုခဏမနေမဖြစ်ဘူးသေးလားရနေသူနေတော့လင်းရုံပြောကကိုကျော်နဲ့ဘယ်လိုဆက်သွယ်လို့ရလဲတဲ့အင်ချင်မြေကိစ္စလေးပြူပြောချင်လို့တဲ့လင်းရုံပြူကြော်ကြော်ဆိုရဲ page ရှိပါတယ်အဲ့ဒီကြော်ကြော်ဆိုပြီးမှ type ပုံအဖြူရောင်နဲ့အဲ့လိုမျိုးမြန်မာဝန်ဆိုနေရိုက်ထားတဲ့ကြော်ကြော် page ရှိပါတယ်အဲ့ဒီကိုသွားပြီးတော့မှ message လေးပို့ထားပေးလို့ရပါတယ်ရှင်ဒါမှမဟုတ်လို့ရှိရင်လည်းအကိုတို့ဆက်သွယ်ရမယ့်ဖုန်းနံပါတ်လေးကိုမြန်တို့ရဲ့ဒီ page ရဲ့ messenger ထဲမှာခြံခဲ့ပေးပါကျွန်တော်တို့ဟိုဆက်သွယ်ပေးပါမယ်ကျဥ်ကျော်နေလေးတင်ပေးတာအသက်တက်အဲ့ကျဥ်ကျော်လေးမှတ်ထားပြီဘယ်ရောက်ကျဲအမြင်နဲ့ဒုလာမယ်ဆိုတိုင်းကြော်ထားပေးလို့အချစ်မချစ်ငါအတင့်ရောအဝင်းရောတစ်ခါသေးလို့ရှိရင်အဲ့တိတ်မကြောက်နာမယ်မှတ်မိရပြီးလို့ရှိရင်နည်းနည်းကြာလို့ရှိရင်ငါပြန်စဉ်းစားပြီးငါအဝင်းကိုငါသူ့နာမည်ငါရမ်းတိပါတယ်အရင်တိပါတယ်အဲ့လိုကြီးဖြစ်ပေါ့ဝင်းတော့ငါ့ကိုစိတ်ဆုံးရမှာအခုမှတ်မိသွားရင်တော့ဒါပဲမယ်အမေတို့မှမိသားရီလို့ပြောလာအောင်အဝင်းကိုလည်းနဲ့စောစောမမရခွေဟဲ့မရောက်ပါဘူးကျမသမီးကိုရောင်းစရာလားကိုမောင်ညဟိုလေဟိုဘာလဲကူကူရှိနေလို့ညာပြီးမမောင်လည်းရတယ်နော်အဲ့စတာအိပ်ညမလေးပဲသွားတယ်ပြင်းဦးနဲ့သွားနေတာမမကြီးအမီတာစုခီးပေါ့နော်ဒီတစ်ခေါက်တော့မြန်တို့တို့ပဲခီးသွားနေအောင်ဒီမှာရှိရဲ့အိမ်ကကလေးရောအမီတာစုလုံးရောအဲ့ဒါသွားကြမှာနောက်ကသမီးတော်ကီလိုဖန်တွေရှိရဲ့တတိထားမစမြန်တော့ဘူးလေဟိုတနေ့တော့ပဲပေးခဲ့လိုက်ရတဲ့3,000 နဲ့3,000ညနေပဲကြီးမဖန်တော့ဘူးထင်လို့ဆိုပြီးတော့မှညပဲကြီး9နိုင်လောက်ဖြစ်နေနော်6နိုင်ခွဲလောက်ဖြစ်နေ6နိုင်ခွဲလောက်ဖြစ်နေမဖန်တော့ဘူးထင်လို့အဲ့ဒါထင်လို့မဟုတ်ပါဘူးဘယ်နောက်မှလည်းတတိလွတ်သွားနေမသိဘူး120လောက်နေပဲမောင်းတာပေါ့121ဖြစ်နေလို့လည်းဖမ်းသွားတာအေးအေးပေးခဲ့လိုက်ပါတယ်မပေးလို့လည်းမရမှမရတာပေါ့နော်ကားရက်တော့ကျွန်တော်နှစ်ယောက်ကြည့်ပြီးတော့တရုတ်တွေလာတယ်အဲကိုကျွန်တော်တရုတ်ရုပ်တွေပေါက်နေလို့လာတယ်နှစ်ယောက်ကိုပြီးတော့မှဖမ်းမိပြီးတော့မှထားပြီးအာနောက်မှနဲ့နော်ဖြစ်တယ်ညာဖြစ်တယ်နဲ့တရုတ်တွေလာတယ်တို့ကိုကြည့်ပြီးတော့ပူဆောင်မင်းမင်း good morning အကိုရစီမနာပဲညနေဖြစ်နေမှထင်တယ်နော်မြန်တို့ကနေမှမနက်ကိုနေလေအနာအိုက်ဝဲတော့တိုင်းတော့ဟုတ်လားဦးမေဦးမေတော့ကားသွားနေတနေရာထဲမှာညင်နေဟာဟိုဒီနော်ဆောင်းအပေါ်ပြအမလေးဟဲ့အဝါပြမစိုးကားသွားနေညင်နေကားရက်နေဟိုဘက်တော်လိုက်ဒီဘက်တော်လိုက်ဟိုဘက်တော်လိုက်ဒီဘက်တော်လိုက်နေမတဲစုပဲချင်းချင်းချစ်ဖို့ကောင်းတယ်ကျေးဇူးတင်ပါတယ်မင်းသားမင်းသားမမစားရေလူတိုင်းတော့မသိနိုင်ဘူးလေမမရေသိတယ်မလားလူတိုင်းကတော့ကိုယ်ပဲသိနိုင်မှာဦးရဲ့ညီငယ်လေးနေပါတော့ငါလေးချင်းမစင်းနေအောင်လို့အဲအန်ဝန်းဆိုတဲ့တယောက်ကလေမဖတ်ဖောက်အောင်လို့တောက်လျှောက်ကိုပြောတာနော်မမီစုမျက်နှုံးနဲ့ကိုကျော်ကြီးရဲ့โอเคโอเคပြောပါပြောပါอ๋อนี่แหละตะนายีเนี่ยโจกันมานี่แหละไม่มันไม่ตีอ่ะลูกโกซอมเมเองนี่มาอกุญีกี้นี่แหละตะญะลงมีเป็ดไปอะพยาดิตัดทาราเตซุอ๋อเตซุอ่ะอวินมาอะหนอกดอนิโนดิอ่ะสุดิอะกาวเนี่ยนำเนี่ยลุงเนี่ยต้วยมิโหงาตลอดเปลี่ยนแจ่เอามั้ยဒီတစ်ခါတော့တဲဆုနဲ့အဝင်းနဲ့နောက်တစ်ခါကြာလို့ရှိရင်လည်းအဝင်းမှာလို့ပြောနော်3000လောက်ဆိုတော့မှတ်မိမှာပါကိုကျော်ငိုင်းနေတာလားတဲ့ကိုကျော်ကြီးနေတာကိုကျော်
นี่มากาวอะไรโอ้มีอะมาลาวตู้ไอ้มามีอะมาลาวเนี่ยโน้ไอ้มาเราลาเลยแกกาวเจนอ่ะไอ้รอมันเนี่ยตัวพี่เราพี่เจนตัวพี่เนี่ยตัวซีทูด่าละทำไมมีมาลาวตั้งยาลงตาคนนั้นตัวปูไล่อีไล่ดิปูไล่อีไล่ดิเนี่ยส่วนอันนั้นตัวที่นี่ท่าเนี่ยมาอีเลียเลยปีนู้นใส่อะไรอันนี้ไล่สาวหนึ่งมาเลยอันนี้ตีเลยว่าท่าสีเดียสาวมาแล้วเราเจอเราคุยกันดูคุยกันดูประมาณนั้นส่วนนี้นู้นเราเจอเราเนี่ยงูมาคุยเราสาท่อนเลยพี่บอกเนาะคุยกันดูตีเลียเลยเนาะคุยกันดูเราตีเลียมาเลยมาจ้างเงินส่งด้วยมาไหมยี่ดูคนทำไหมลูกคุยกันดูยี่กูจ้างไหมแต่ไม่รู้เนี่ยที่เรามาพีดติดด้วยท่าเลยยี่กูรู้ย่าเลยตุ๊กยาอะไรตัวเราเนี่ยกางเกงเนี่ยผมกางมาลูกเปล่ากูทำไม่ซีโร่ใหม่ยังรู้สิแต่ไม่มาซีโร่ใหม่ที่ไอ้มาแต่ไม่รู้ทำไมมันอ๋อเลยเบรฟเฟสอะไรที่อยู่เราดูมาพี่น้องแต่ไม่มาพี่ยังรู้มาลูกย่าเนี่ยเราเซมบีเนี่ยพี่เราเหมือนแกบาลาเลยเฮ้ยหัวเนี่ยวันนี้พี่เราเปลี่ยนละเดี๋ยวเขาเราเหมือนรู้ไม่ย่าเราสอคุยดิที่กายจริงจู่เราตัวมันมีอยู่ที่ไหนดูถูกละเรื่องอะไรกันกวนดูน้องจะเข้ามาอีซีลากันไหมน้องจะเข้ามาอีซีลากันไหมดีจะเข้ามาเราปะป้ารู้เลยป่าเลยมองลีรู้ว่าชีตกามเนี่ยรู้ว่าน้องจะกาสุรีการนั้นสิเนี่ยสุรอทำไมดีจะพูดลงในตอนนี้พี่เราลาลูกชีตมีชัวร์ไหมน้องว่าดีแต่จะเข้าลากันไหมกูเจอเรื่องยิ่งใส่หน่อยนี่ยังปูเลยไม่อีเลียเอาเด้อโอ้แม่โอ้แม่มาอีลีไอ้ปูเนี่ยมีอะไรมาลาอู้ลาได้ถึงจะเรากูว่าช่วยเนี่ยไอ้เบี้ยวนี่มาอีแบบก็ปาร์คูมาเซมบีวาวเปียมาดีจอมเนี่ยเราดีเลยสู้เปียนเลยว่ะดีขนาดเล็ดดีไก่เลยท้องนี่นามเยื่อดีไก่ไอ้ลูกเชี่ยมาม้าไม่แม่ลูกเดียวนี่คุณอะไรแม่วาวดีดียกสาเราแม่ม้าวันไหนหัวซีอิ๊วใหม่เอามาไปก่อซีมาบูซีดอกเอไลน์มาเนี่ยโอเคซาบิซีดอกซีบาร์ละมั้งซีบาร์ละกูชอบซีดอกอะไรที่ข้าไปจุ่มเนี่ยตัวอะไรซีเลยมาตอกเออซีทูบีเลยเฉยซีเอาบีเลยเฉยเส้นมาตอกกูรอมาตอกนี่ตอกยาวอีกมาตอกหนูเลยไม่ยาวหรอกข้าน้ำเข้ามาเลยพี่ซีพี่เว้ยทีเดียวมาอำนาจใหญ่มีแก่มาลามาสิเนี่ยหนูเลยกูยังดูทีเดียวมาสวยเนาะอำนาจเว้ยจนเราไม่อยากมาเว้ยอำนาจไม่ไปบ่าวอันนี้มาเดียวหรือว่ามาไม่ไหนเนี่ยมาเดียวเฉยๆเว้ยทีเดียวมาตุยอาหูเนาะไอ้ทีเดียวตุยเว้ยตุยมาไม่อยู่นะกูแล้วมาไม่อยู่นะเอ๊ะแต่ไม่เป็นเพียงเพียงกูแล้วมาไม่อยู่ท่านี้อะตีได้ที่ไม่ว่าไม่อยากได้พูดเอาดิอามาส่วนดาตีอามาสวยเทวาเลยดารู้เพียงเพียงมั้ยไซด์ตัวน้องตาเราไซด์ตัวเราไอ้เมียคนนี้กูเจอตีเลยนั่นน่ะจีอันเนี่ยตีตาเนี่ยมันแรงกูเจอเลยหอบเด้ออันนี้ย้อนท่านี่ไอ้ตัวมันย้อนหน่ายอุ้มเช่นเนี่ยจีอันตัวมือหนังมือเล่นเลยดิเป็นเล่นไรเนี่ยมังวิ่งอีช่อเมียอาจจะอาบีอะไรด้วยจะสุดที่มาเลยจะสุดที่มาใช่กูว่ากูทำเมียพี่พี่มองหน้าหนอเลยเขาเก็บว่ากูพี่พี่ไม่มองอะไรกูยินเนี่ยลิมาโจลงยาวโจรันเนี่ยตัดตีตอนนี้อะโจว่าไอ้น้องก็ตาเลี้ยชิเสะกูทำเมียตมีเนี่ยตมีเลยเลสแกนกูเนี่ยโจนี่วิ่งกูอะใช่เลสใช่ไหมเนี่ยกูอยู่เลสแกนไอ้ตัวเดียวจะยังไงส่วนเนาะจีก้าวสั่งวัดตรงเนี่ยเล็ดแกนนี่เนี่ยแบบมีตัวมีอะไรกูแอนเอามาเลยเล็ดแกนนี่ตัวคือยิ่งไม่ต้องอาจารย์วิสุรลีอันนี้ตัวก็ขาดกองลุ้นของกันเลยจ้ะมีมิวจ้าเลยยาดีอุ้งก็เลยตายอะไรยังงูแท้สารโลชินอ่ะปูเนี่ยมีอายุเลยค่ะจ้ะตัวรุ่นเนี่ยเลยใกล้เลยถ้าตัวมวยบ้าไปถ้ามวยเปลี่ยนทั่วละสปาตัวปูมลูสปาไม่ไรจ้ะเสี้ยนี่สกุลนี่ที่ไม่ยากหรอกแกไอ้น่ะคุณมาไม่ยากมาบูชีจะไปเราใช้ชิ้นง่ายเราใช้ไม่ยากสปามาเลยไอ้ลูกจ้อยเนี่ยตัวเนี่ยมีอายุไปสุดหรอไอ้เนี่ยทุเรามวยเล่นมาป้าเราไม่มีตัวมาไปสวยค่ะจ้ะเขาว่าไรตัวไม่ให้สุดเยอะแต่พี่จีนั่นเราเสียนั่นเราเสียเราเยอะสัวไม่จีนั่นเราตัวกล้องเราตู้เต็มมาใจเราตัวขายใจมาจีอ่ะกล้องเราเบอร์สามหรือเบอร์สามเนี่ยฮะ
กากาดอกแล้วเอาไทเข้าตาอะพี่เว้ยมิจิตะมี้ช้อยีลูกตะมี้ช้อยีลูกตูแล้วแล้วก้าจ่ายไม่ซี้อ่ะยังจ่ายอยู่ไม่รู้นี่มันแล้วสรอกตูยกกูก็ยิงคงนะอัตตตรอย่านี่อยู่เด้พอกูหุบไอ้อัตตตรอย่านี่ลูกกูคายจ้าลูกชินแล้วตุ้ยๆงูชินแล้วตูญาตาตะมี้เลี้ยวว่าผิดตัวอ่ะคายจ้าลูกชินอัตตก็ตลอดจีนี่ไปสรอกอเงินเลี้ยวสุดยิ่งชิ้นนี่เราไปชีดีตัวนี้ทำให้เนื้อลงตะพักก็เต็มชิ้นเนี่ยตุ๊กเต็มอ่ะคว้าลงไม่ได้เต็มสรอกเลยแต่พี่ๆเนี่ยผิววายอ่ะจี้จี้จี้ละละจี้ไปแล้วเลยใส่ไม่ชันตาตรุ่ยแล้วตาตะมี้ตะแกคลีๆหลูไปเลยดีอ่ะมาอ่ะอะไรไม่รู้สออ่ามันแค่นั้นน่ะตูสุรุษิเนี่ยไอ้ทุบท่าอ่ะเลยบลีตูโดนแล้วกูไล่ย่าด่าเปียวมึงนะโหหน้าหนาไล่ดีหน้าหนาไล่ตูอ่ะเลยซ่ามวยแกว่ะเอ็งชูชาอ่ะเจ๊มาดิอ่ะซ่ายောက်ล่ะတော့เอ็งชูชาเลยอันนี้ติ๊ดๆหมดแล้วพี่สิมีจมไปว่ะดิเจซุติมาเลยแล้วรอบที่เราทาวๆมีขึ้นนี่มั้ยลงไม่ทินทาอูไงๆซ่าออกคาซ่าတော့อ่ะเลยตุยวันนี่ตัวแอนอ่ะแลแอนซีแกงอ่ะแลอเซ็งไม่ปีพี่ก็ซ่ามวยคาซ่าတော့ตูเดี๋ยวรอบที่จี้ล่ะมั้ยแม้แล้วไม่ติดอูไอ้อเต้မျိုးนี้เว้ยทินน่ะအခုရလေတခါမှမမွေးဘူးမောင်လေးကခေါ်လာတာအဲ့နဲ့အစိကန်တော့ပြောင်းလဲစိကန်အစင်မပြေစိပြေအမှားအမှားအမလေးရင်နေမောတာပြောမနေနဲ့ပြောတော့တို့ကဘာမှလည်းမပြောတတ်တော့ဘူးဆိုတဲ့အိမ်ကိုရောက်လာတော့သူက2လခွဲတဲ့ကရောက်လာလေအခု6နှစ်2လခွဲတဲ့ကဆိုတော့အရင်ကတိုင်ဝန်စင်ရှိပြီးတော့ तू ကကိုကိုစီမှာပဲအိတ်တာမျိုးပါမျိုးဒါပေမဲ့ကိုစကားတော့နားမထောင်ပါဘူး तू ဟိုအငယ်ကောက်စကားပဲသိရမလားပထမဆုံးလက်ပေါ်ရောက်တဲ့ तू ဆိုတော့အငယ်ကောက်တခွန်းဆိုရင်တော့ကြောက်တယ်ကိုကတော့လက်တာတယ် तू သဘောကောင်းတယ်လှူလိုက်တယ်ဆိုတော့ခုနမှာပဲနေရာများတယ်ပြီးတော့သူနဲ့ကိုနဲ့အချင်းကြည့်တယ်အေးတာကြိုက်တော့အဲကောက်ဆိုတဆုံးအငယ်ကောက်တော့အလောက်တိမဟုတ်ဘူးအငယ်ကောက်တိုင်မာရင်နဲ့ပဲအဲကောက်ဖွင့်လာဆိုတော့အဲ့တော့ခန်းတော့မှာဆိုလို့ရှိရင်ကိုခန်းတော့မှာလာအိတ်ကိုစီမှာပဲလာအိတ်မွေရအောင်မှာပဲမွေရအောင်မှာပဲတယောက်အိတ်ကနေနှစ်ယောက်အိတ်ပြောင်းလိုက်ရတယ်သူနဲ့အိတ်ကလူအောင်လို့မွေခါးနေတာလို့အဲ့လိုအဲ့လိုအခုသူနဲ့တော့နဲတဲ့တန်ရုံးစင်နေမဟုတ်ဘူးပေါ့လေမတရားကြီးရောတန်ရုံးစင်နေရောမဲသူကပြီးတော့သူကတော့ဘိတ်လို့လည်းနားလေတယ်မြင်းကုံလို့လည်းနားလေတယ်ဘူလို့တော့နားမလေဘူးအိမ်မှာကြမမမရှိတယ်ဘိတ်လို့ပဲပြောတော့ဘိတ်လို့လည်းနားလေတယ်သူကအဲ့လိုအဲ့လိုโอเคပါရှင်ကားလည်းတောင်းနေရဲ့ကျော်ကြီးကလည်းမဟန်မိုးမလီတန်းနေလိုက်တာအခုဒါ3နှစ်တက်အော်ရှီဇူးမြန်လို့ရနောက်ထပ်အသေးလေးတစ်ခါွားကြတော့ရှီဇူးနဲ့တယ်ရီယာနဲ့ဆက်ထားတာအခုတင်တာတွေ့ရဟုတ်တယ်ဟုတ်တယ်ချစ်စရာလေးအဲ့ဒီဟာလေးလဲချစ်စရာလေးအဲ့ဒီဟွာတမီးစရာဟာလဲတယ်ရီယာနဲ့ရှီဇူးနဲ့ဆက်ထားအဲ့အသေးလေးကနှစ်ယောက်နှစ်ယောက်က तू ကကူကူအငယ်လေးကဖွေးဖွေးကူကူနဲ့ဖွေးဖွေးနဲ့ဆိုပြီးတော့အဲ့လိုမျိုးနှစ်ယောက်ငယ်လေးကသူရောက်ပြီနှစ်ကျော်ကျော်လောက်မှရောက်လာတော့ဟောရှင်းနဲ့မပြည့်သေးဘူးလားရှင်းနဲ့လားမမှတ်မိတော့အဲ့လိုမျိုးအစမထွေဟယ်လိုစောစောစီစီလိုင်းမလွင့်စဘူးတွေထားလွင့်နေဖြစ်လို့လေခီးသွားတဲ့ချိန်မှာပဲစောစောထားဖြစ်တာခီးမသွားရင်လည်းစောစောကမထားဖြစ်ဘူးဆိုတော့အဲ့ဒါသူတို့လည်းပါနေရောဟာ live လေးအမှတ်တရလေးပေါ့နော် memories လေးပြန်တက်လာအောင်အဲ့ဒါဒီကောအိမ်မှာမရှိတော့လေသူတို့ပုံနေလေတအားမတင်ဖြစ်ဘူးအဲ့လိုမမဆုငယ်တဲလေးကူကူပါခေါ်သွားမမဆုငယ်တအိမ်လုံးသွားကြတာကူကူရောဖွေးဖွေးရောပပါရောငဲကောင်ရောအကုန်လုံးတအိမ်လုံးအရင်ညီမလေးရောဒီမှာညီမရှင်းဘေးမှာဘေးကကားဒီမှာဘေးကကားဘေးကကားဘလို့ပြအင်းညီမအမမတော့အိတ်ကားထဲမှာကအိတ်ကားထဲမှာအဖေနဲ့မယ်ပပမျက်မှန်နဲ့ဒီကမျက်မှန်နဲ့တအိမ်လုံးသွားကြတာမင်းတို့ကလည်းအိမ်နဲ့ channel ငားထားတာကြာပြီ channel ခြံဝင်းကြီးကလည်းအကြည့်ကြီးသူတို့ခေါ်ွားခြင်းတွေကလည်းကြာပြီဒါပေမဲ့အခါခွင်းကမသိဘူးပေါ့နော်အဲဒီခေါက်ကြတော့မှပဲကဲခေါ်ွားကြမယ်ဆိုခေါ်ွားအကားနှစ်စီးလို့အပြည့်ပဲအိမ်ပြောင်းထားသလိုပဲတကယ်ကိုအိမ်ပြောင်းထားသလိုပဲဘဝကလည်းလိုထားတွေယူဟိုကလည်းယူဒီကလည်းမဟုတ်ဘူးမရှိရဲလိုထားလည်းဝယ်လိုက်မယ်အဲ့လိုဆိုလည်းမရဘူးသူစိတ်ပူတာပြီးတော့ဒီတစ်ခါဘဘာကကျမ်းမာကြီးသွားစစ်တယ်လေဒါကမှမိတ်ကဲချက်ကသွားလုတဲ့ခါကြတော့ဒီလိုလည်းဖြစ်ချင်နေရယ်နှလုံးသွေးကြောလည်းကျင်းနေရယ်ပြီးလို့ရှိရင်ကိုလက်စထရောတွေလည်းများနေရယ်ဆိုတဲ့အခါကျတော့သူ့ကိုအစားတောက်တွေရှော့ခိုင်းတယ်အစားအချို့လုံးဝဖြတ်ခိုင်းတယ်စားတောက်စင်ကျင်ခိုင်းတယ်အဲဆိုတော့လုံးဝသူကအပြုတ်ပဲစားမရမယ့်အချိန်ကြီးပေါ့နော်ခဏလေးသူကခဏလေးကိုင်းရှေ့မှာရော့ကက်တွေ့လိုက်တယ်ဘယ်ဥတွေ့လိုက်တယ်ဘယ်ဘာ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 မေးလာကျင်လာရှေ့လာကျင်လာကိုဘက်မလဲရှေ့လာကျင်လာမိသမီးကြီး
အဲ့ခုနပြောမှဟာအဲ့တော့ပပအပြုတ်ပဲစားလို့ရမှာဆိုတော့ကကြသူစိတ်ပူပြီးတော့မှသူစီရောစီရော gas oil တွေရောအကုန်ရှိတယ်ဆိုတော့ဟာမဟုတ်ဘူး gas မီးဖို့အသေးတွေရောစီတွေရောအကုန်လုံးကိုတစ်ခါတည်းယူတာသူဘယ်တော့မှမနေနဲ့ရံပြလိုက်မှငါတို့မခေါ်အောင်ဘယ်တော့မှမနေနဲ့ရံပြလိုက်သူင်းချက်မမငြိသေးဘူးစားထွက်လာတယ်ဟာခေါ်လိုက်ခေါ်လိုက်ဦးဘဲဦးလို့ကလေးနေနေမှာလားမမဆုံးငယ်ကလေးချင်းနေမကောင်းမမရေကလေးနေမကောင်းမနေ့ကမီးပြက်တော့မီးပြက်တော့ရက်ဇက်တာအဲ့လိုဖြစ်သွားတယ်။နှစ်ရက်လုံးမီးပြက်တာနော်ဟုတ်တာ။နှစ်ရက်လုံးမီးပြက်ပြီးတော့မှကိုအရောက်အိတ်လိုက်တဲ့အချိန်ဘန်ကဖွင့်ပြီးအိတ်လိုက်တဲ့အချိန်မှာအဲ့ဒီအဲကောမီးပြက်လာပြီးအဲကောကပြန်ပွင့်သွား။ပွင့်သွားပြီးတော့မှအေးအေးနဲ့ချွေးနဲ့အေးပတ်သွားပြီးတော့မီးပြက်ပြတ်သွားအဲ့မှာပြန်ပူလာတော့နှစ်ရက်လောက်ဆိုတော့မခံနိုင်တော့လို့တက်လိုက်လိုက်လွယ်ဘူးမလွယ်ဘူးမလွယ်ဘူးလွယ်ဘူးဒါမှမဟုတ်အိမ်မနေကနှစ်ရက်ပဲအမြဲတစေနေတဲ့လူတွေဘဝတကယ်ကိုရင်ထဲမှာကိုချင်းစာကိုချင်းမနေရဖောင်းနေတယ်လို့ပဲရှော့အောင်နဲ့ကိုဟန်သူကမဟုတ်ရှော့တာလည်းမရှော့ဘူးကျွန်တော်အန်းနဲ့ဒီနေမကောင်းတော့လေညလုံးကြီးအေ့ပြီးတော့မှအေးရေးနေတယ်မဟုတ်ရတဲ့ခါကြတော့အဲ့ဒါကြောင့်အမှကျွန်တော်မတောက်တာကျွန်တော်လက်မနဲ့ဆိုရင်ကျွန်တော်တောက်တယ်လို့မထင်ဘူးကိုန်တို့တကယ်တော့လေမျိုးနိုးနဲ့တအားရှော့ချင်တာတအားကိုမတောက်ချင်တော့ဘူးသိရမလားအဲမတောက်ချင်တော့လေတအားရှော့ချင်တာဒါပေမဲ့သမီးတို့တွေ့တာနဲ့ပလင်းကတောက်မိတာဖြစ်တယ်ကိုရီအပေါ်ရေကတော့လေကိုရီဟိုးပဲစောင့်နေတာဘောဟာလေအာနာတက်တာနဲ့ဘောနော်အာနာတက်တာနဲ့အာနာတက်တာနဲ့လူမူရေးကိုအလေးနဲ့ထားတာနဲ့ဆိုတော့ဘာဖြစ်လဲလေးအဓိကတော့ခင်မင်မှုဟိုဒါလေးနဲ့ပဲတက်တည်ပြရတာဆိုတော့လေတောက်ရတာဗောနော်အဲ့လိုမျိုးပါခွေမစင်ပါလေအိမ်ဆောင်နဲ့မတဲကြအောင်တော့ကားမောင်းနဲ့ဒရိုင်ဘာလားမလို့ဒရိုင်ဘာလေးဒါမှမဟုတ်အာမပြောရဲခဏလေးကြာကိုယ်လက်ရောက်တော့မှာကိုယ်လက်ကြပူဆူဒီကားလေခုနကတည်းကရဲထနဲ့ကားမလားဟုတ်ပါဘူးအော်ခုနကဟိုကားထားဟိုဝိုင်း sorry တွေးတိုးနေတာဖြစ်မယ်တဲ့ဟုတ်တယ်ကိုယ်ကသူဖြစ်နိုင်တယ်တွေးတိုးနေတာလေမနေ့ကတော့ဈေးတော့ထိုးတာအဲ့ကြောင့်ဒီမှာ breakfast ဟိုမှာ0မိုင်မှာ breakfast စားပြီးတော့မှာပဲသူ့ကိုစေးတောက်ပြီးအိတ်လိုက်တော့လို့တလဲစီမအောင်ပေါ့ဒီဘက်ချမ်းမှာကားများတော့လေသူကတိတ်ပြီးတော့မစိတ်မချဘူးတိတ်မချမို့မြန်တော့ပွားတဲ့တည်းကသူမခံနိုင်ဘူးပို့ပြီးတော့မှာကားများကိုကအရင်ပွားလို့လေပွားပြီးမအောင်လို့ဆိုပြီးတော့သူကမခံနိုင်ဘူးအဲ့လိုโอ้ကားရတဲ့အတကုံတွေတော့မောင်းချဖြတ်ပြီးတော့ကောင်းခါကဲကဲကောင်းလို့ချစ်ပြီးကြလေကျေးဇူးတင်ပါတယ်မောင်နီမာနီးတနေ့လေးမှာတနေ့တာလုံးအဆင်ပြေတော့နေ့ရက်ကလေးပြစ်ကြပါစေလို့တောင်းပေးနေတယ်မျိုးတို့လိုက်လေဒီနေ့တော့နားပါမယ်ရှင်အောင်မဲကျမ်းမချမ်းသာကြပါစေတာယာတော့နေ့ရက်လေးဖြစ်ကြပါစေရှင်ချစ်တယ်နော်တတတူဆောတတကိုကြီးဟန်သူတတမမဆင်တတမကိုသမင်းတတကောင်းလုံးတတမဆင်မှာဖြာမသစ္စာနဲ့တော့ကာထမရင်ကောင်းတယ်ကျေးဇူးတင်ပါတယ်ခုဒီမမီးနေပြီလို့ကားလေးတော့ပြန်ရိတ်ချင်တယ်ကျူးစားလောက်အောင်မနော်ကားရက်သွားပြီဆိုမူးကပြောင်းပြောင်းသွားတတ